မင်္ဂလာပါအားလုံးကိုဒီနေ့တင်ဆက်မှုကနေကြိုဆိုပါရစေကဲအင်္ဂလိပ်စကားပြောတဲ့အခါမှာ native speaker တယောက်လိုမျိုးပို့ပြီးတော့ smart ကြကြနဲ့ပြောနိုင်စီမဲ့ grammar structure လေးတစ်ခုကိုဒီနေ့အထူးလေ့လာသွားကြမယ်တကယ်တော့လေဒီအသုံးအနှုန်းလေးကိုသာကျွမ်းကျင်သုံးနိုင်တော့ပြီဆိုရင်ကိုယ့်ရဲ့စကားပြောဟန်ကတေးသေးတတ်ကို professional ဆန်လာမှာအသေးချပါပဲကဲအင်္ဂလိပ်စာလေးလာနေရင်စန်းစားမိဘူးကြလားမသိဘူးမြန်မာလိုပြောတဲ့လေးလေးဆိုတဲ့အသုံးအနှုန်းမျိုးလေဥပမာစာပိုစူးစားလေးပိုတော်လေးတို့ပိုလာလေးဈေးပိုကြီးလေးတို့ပေါ့အဲ့ဒါကိုအင်္ဂလိပ်လိုဘယ်လိုပြောရမလဲဆိုတော့တွေးမိဘူးကြမှာပါဟုတ်ပြီဒီနေ့မှာတော့အဲ့ဒီအကြောင်းကိုပဲအသေးစိတ်ပြောပြသွားမှာဖြစ်ပါတယ်ဒီ structure ကိုတော့ပညာရဲ့ဆန်ဆန်ခေါ် the comparative parallel structure လို့ခေါ်တယ်ဒါမှမဟုတ်ရင်လည်း double comparatives လို့လည်းပြောကြပါတယ်သူရဲ့အဓိကသဘောတရားကအရန်ရှင်းပါတယ်အရာတစ်ခုပြောင်းလဲသွားတဲ့အခါမှာလေနောက်တစ်ခုကလည်းသူ့အချို့နဲ့သူလိုက်ပြီးပြောင်းလဲသွားတယ်ဆိုတာကိုပြချင်တာရှင်းလေးပြောရင်တကူတိုးရင်နောက်တစ်ခုလည်းလိုက်တိုးတာဒါမှမဟုတ်တစ်ခုယော့သွားရင်နောက်တစ်ခုလည်းလိုက်ယော့သွားတာအဲ့လိုချင်းနေမျိုးတွေကိုဖော်ပြခြင်းတဲ့အခါမှာသုံးတာပေါ့ကောင်းပါပြီကဲဆိုတော့ဒီ structure ကိုကျွမ်းကျင်သုံးနိုင်သွားဖို့အတွက်အဓိကကျတဲ့ပုံသင်နည်း၃မျိုးရှိပါတယ်အဲ့ဒီ၃မျိုးကိုတစ်ခုချင်းစီသေးသေးကြလေးလေးလာကြည့်လိုက်ကြရအောင်ဒါတွေကကိုယ့်ရဲ့အင်္ဂလိပ်စကားပြောကိုပိုပြီး fluent ဖက်လာစေဖို့အခြေခံ omit တွေပါပဲပထမဆုံးပုံသင်နည်းကတော့အရန်ကိုလွယ်ပါတယ်စကားလုံးတိုလေးတွေအထွတ်ပေါ့အတန်းထွက်တစ်ချက်အမမို့နှစ်ချက်လောက်ပဲရှိတဲ့ adjective တို့ adverb တို့လို့စကားလုံးလေးတွေမှာဆိုရင်လေအနောက်ကနေ er ဆိုတော့ရေးပေါင်းထည့်ပေးလိုက်အောင်ပါပဲဥပမာလေးတစ်ခုနဲ့ပြောပြမယ်နော်စာမေးပွဲတဲ့ပြင်ဆင်နေတဲ့ចောင်းသားတယောက်ကိုစိတ်ထဲမှာမြင်အောင်ကြည့်လိုက်ပါသူစာကိုပို့ပြီးတော့စူးစမ်းလေသူကပို့ပြီးတော့ထပ်မြက်လာလေတဲ့ပေါ့ဒီနေရာမှာ outside ထုတ်မှုနဲ့ရလက်ကြကတိုက်ရိုက်ဆက်ဆက်မှုကိုရှင်းရှင်းလင်းလင်းမြင်ရမှာပါဒီမှာကြည့်ပါ the harder you study the smarter you get ကဲဒီဇာတ်ကွက်လေးကိုကြည့်လိုက်ရင်ပထမဆုံးပုံသင်နည်းကိုရှင်းရှင်းလင်းလင်းပြန်ပြီးအနစ်ချုပ်ထားတာတွေ့ရမယ် formula ကွက်မှာကြည့်လိုက် the plus adjust / advr ဆိုပြီး comma လေးခံပြီးမှ the plus adjust / advr ဆိုတဲ့ပုံစံမျိုးသွားတာပါညာဘက်ကဥမာကိုကြည့်လိုက်ရအောင်ကားမောင်းတဲ့အခါမှာပိုများမောင်းလေးလိုရာခီးကိုပိုစောညောက်လေးပဲ the faster you drive the earlier we will arrive ဟုတ်ပြီအခုဒုတိယပုံသင်နည်းကိုဆက်ကြည့်ကြရအောင်ဒါကတော့စကားလုံးရှည်တွေတွက်ပါအတန်ထွက်၃ချက်ဒါမှမဟုတ်၃ချက်တဲ့ပေါ်တဲ့ adjective နဲ့ adverb တွေတွက်ကြတော့အနောက်က er ပေါင်းထည့်လို့မရတော့ဘူးသူ့အစားရှေ့ကနေ more ဆိုတဲ့စကားလုံးလေးကိုထည့်ပေးရုံပါပဲဒီဥပမာလေးကိုပိုပြီးနားလည်လွယ်သွားအောင်ပန့်ချီပြကန်တစ်ခုကိုကိုယ်တိုင်သွားလည်နေလေလို့ပဲစိတ်ကူးကြည့်လိုက်ပါပန့်ချီကားတစ်ချက်ကတိတ်ကိုလားလေသူ့ရဲ့တံပိုးကလည်းပိုပြီးတော့ဈေးကြီးလာလေပဲဟုတ်တော့အလားတရားနဲ့တံပိုးကြားကဆက်ဆက်မှုကိုပြနေတာပေါ့ The more beautiful the painting is the more expensive it becomes ကဲဒီစရာဝတ်မှာတော့ဒုတိယပုံသင်နည်းကိုအကျဉ်းချုပ်ပြန်ပြထားပါတယ်ဒီအခါမှာတော့ the more plus adjective ပုံစံကိုသုံးသွားတာတွေ့ရမယ်ဥပမာလေးကအလုပ်နဲ့ပတ်သက်တာလေးပေါ့လူတစ်ယောက်ကပို့ပြီးမြန်ရင်ချက်မြက်လေသူ့အလုပ်တွေကိုပို့ပြီးမြင်မြန်ဆန်ဆန်ပြည့်မြောက်နိုင်လေပဲ the more intelligent you are the more quickly you finish your work ဟုတ်ပြီနောက်ဆုံးတတိယပုံသင်နည်းကိုရောက်လာပါပြီဒါကတော့ရေတွဲတွေအကြောင်းပြောတာမဟုတ်တော့ဘူးရေတွက်တွေပမာဏတွေအကြောင်းပြောချင်တဲ့ကသုံးရတာပါဆိုတော့ဒီနေရာမှာတော့ noun တွေနဲ့တွဲပြီးတော့ more ဒါမှမဟုတ် less ကိုသုံးရမှာဖြစ်ပါတယ်ဒီဥပမာအတွက်ကိုတငယ်ချင်းတယောက်အကြောင်းတွေ့ကြည့်လိုက်ရအောင်သူကယာရုတိုးသွားတယ်ပိတ်ဆန်နေလဲအရင်နဲ့အများကြီးပိုရှာနိုင်လာဒါပေမဲ့အဲ့လိုပိတ်ဆန်နေပိုရှာနိုင်လာလေသူ့မှာဝါသနာပါတာတွေလုပ်ဖို့အနားယူဖို့အားလာခြင်းကပိုနေလာလေပဲ the more money he makes the less free time he has ဒါကတခုရဖို့တခုကိုစတေးရတဲ့သဘောမျိုးပြနေတာပေါ့ဒီစရာကွက်မှာတော့ noun နေတဲ့ပုံသင်နည်းကိုအနှစ်ချုပ်ထားပါတယ် the more less plus noun ပုံစံပေါ့ဥပမာလေးကိုကြည့်လိုက်ပါဦးစာအုပ်တွေပိုဖတ်လေးဘဟုတုတာတွေပိုတိုးပွားလေးပဲ the more books you read the more knowledge you will get ဒါကတော့တကယ်ကိုကောင်းတဲ့ရလဒ်ကိုပြနေတာပါကဲအခုထိတော့ပုံသင်နည်းတွေကိုလေ့လာပြီးသွားပြီဆိုတော့လေဒါတွေကိုလက်တွေ့မှာဘယ်လိုသုံးမလဲဆိုတာကြည့်အောင်ကိုရဲတာမန်ဝါချာလေးတွေကိုဒီ structure သုံးပြီးတော့ဘယ်လိုပို့ပြီးအစိတ်မင်တယ်ပို့ပြီး smart ကြတဲ့ဝါချာတွေဖြစ်အောင်ပြောင်းလဲရေးထားမလဲဆိုတာကိုလေ့လာကြည့်ကြမယ်ဒီမှာပထမဆုံးဥမာကိုကြည့်အောင်တာမန်ဝါချာတစ်ခုကိုဘယ်လိုပြောင်းလဲသွားလဲဆိုတာပေါ့ဘယ်ဘက်ကမူလဝါချာကိုအရင်ကြည့် When you get close to the equator the temperature becomes high ရိုးရိုးရှင်းရှင်းလေးပြောထားတယ်ညာဘက်မှာတော့ဒါကိုပို့ပြီးထိရောက်ရောက်ဖြစ်အောင်ပြောင်းထားတာတွေ့ရမယ် closer ကနေ closer ဖြစ်သွားတယ် high ကနေ higher ဖြစ်သွားတယ်ပြီးတော့အဲ့ဒီ closer နဲ့ higher ကို the နဲ့ to ဝါချာရဲ့အရှုဆုံးကိုပို့လိုက်တယ်ဒါဆိုရင် the closer to the equator you get the higher the temperature becomes ဆိုပြီးတော့အကြောင်းနဲ့ကျိုးဆက်ကိုပို့ပြီးပေါလွှဲစေတဲ့ dynamic ဖြစ်တဲ့ဝါချာတစ်ကြောင်းဖြစ်လာတာပေါ့နောက်တစ်ခုဒုတိယဥပမာကိုကြည့်ရအောင်
ဒီမှာကြတော့ပိုစိတ်ဝင်စားဖို့ကောင်းတယ် noun ဖြစ်တဲ့ much exercise နဲ့ adjective အတိုလေးဖြစ်တဲ့ fit ကိုတဝက်ကြဒီမှာပေါင်းပြီးပြောင်းထားတာကိုတွေ့ရမှာပါမူလဝါကျက if you do much exercise you will be fit နဲ့ကဲပြောင်းလဲတဲ့အခါ much exercise က the more exercise ဖြစ်သွားပြီးတော့ fit က er ပေါင်းပြီး the fitter ဖြစ်သွားပါတယ်ဆိုတော့ the more exercise you do the fitter you will be ဆိုပြီးပိုပြီးကြစ်လက်ခိုင်မာတဲ့အဓိပ္ပာယ်ကိုစောင့်သွားတာပေါ့ ဒီဥမာကတော့လေအားလုံးအတွက်တကယ်ကိုအားသက်စရာတစ်ခုပါမူလဝါကျ if I speak good English I'll have more opportunities ကိုကြည့်လိုက်ပါဒီမှာ good ဆိုတဲ့ irregular adjective ကိုတတိထားမိပြကြမှာပါသူက comparative ပြောင်းတော့ better ဖြစ်သွားတယ်လေဒါကြောင့် the better English I speak the more opportunities I'll have ဆိုပြီးဖြစ်သွားပါတယ်ဆိုလိုတာကဒီ grammar skill ကိုလေ့လာတာဟာကိုယ့်ရဲ့ဘဝရည်မှန်းချက်တွေနဲ့ဘယ်လောက်တောင်တိုက်ရိုက်ဆက်ဆက်နေလဲဆိုတာကိုရှင်းရှင်းလင်းလင်းပြနေတာပဲမို့လား ကဲအားလုံးပဲဒီနေ့လေးလာခဲ့တာတွေကိုလုံးဝမမေ့တော့အောင်အဓိကအချက်တွေကိုအနှစ်ချုပ်လေးပြန်ပြီးကြည့်လိုက်ကြရအောင် မတ်တရမှာကအဓိက၃ချက်တည်ပါပဲစကလုံးတိုတွေအတွက် that plus a that plus a စကလုံးရှေ့တွေအတွက်က that plus more that plus more နောက်ပြီး noun နဲ့နာဆိုရင်တော့ that plus more slash that plus more slash ကဲဒီ၃ချက်ကိုသာတိတိကျကျမှတ်ထားလိုက်ရင်ဒီ structure ကိုကောင်းကောင်းအသုံးချနိုင်တော့မှာပေါ့ ဒီနေ့ရှင်းလင်းတင်ဆက်မှုကိုအဆုံးမတက်ခင်မှာဒီဝကြလေးနေပဲဤကုံချုပ်ချင်ပါတယ် The more you practice the more confident you'll become လေ့ကျင့်မှုတွေပိုလုပ်လေးကိုယုံကြည်မှုပိုရှိလာလေးပါပဲကဲဒါဆိုရင်ဒီနေ့တင်သွားတဲ့ပုံသေးနီ၃မျိုးထဲကဘယ်တစ်ခုကိုအရင်ဆုံးစပြီးတော့လေ့ကျင့်ကြည့်ချင်ကြပါသလဲ